ဲ့ဒေါက်တာအန်လောသာသနာတော်နှင့်2562ခုဒေါက်တာအန်မွန်သာသနာတော်နှင့်2600ခုနဲ့ကိုဇာတိကီ2380ပြည့်နဲ့သံတော်နာဘီရောရှာဝရှင်သံကျန်ရှင်ညာရန်ဟန်ချေအမွန်တိတရီအလောယုံနဲ့ဆွေမေကုပွင့်ပါကီဟံပုံမနရှိပြောင်းမနဲ့တွင်နေအလောယုံလုံးစင်ရာဘုရားတောင်းနာလို့ကစဉ်းလို့ပြင်းဘုရားရှင်ရဲ့ခြေမြောက်စဉ်းလို့ဝဲဝဲချောင်းကြည့်ရကောင်းမှုတရားကျူလာပြုလို့အားထုတ်နေရတဲ့ကောင်းမှုအမေရဝေဖြစ်ခြင်းနာမတန်ခမနဲ့ဆောင်ဖြစ်ခြင်းဘောမြောဝေဖြစ်ခြင်းဟောကြားအပ်သောကိုဟာရှာကိုမတွေ့စရတရားကိုဟာဝိရှာရဲ့ပြမသွားရှာလို့ပြမဟုကိုစီမံပြန်ရှာပါအောင်ကိုဟာရှာကိုမတွေ့တရားကိုရှိမှာမပိုင်ပဲရှိနေတဲ့အရှိရာ၆ခုရှိနေတဲ့အရာစာနေတော့ကိုရာလို့ပြောထားတယ်ဒါပေမဲ့ကိုပိုင်လည်းမဟုတ်ပါဘူးစာနေကိုဟာမဟုတ်ပဲကိုမှာရှိနေတဲ့၆မျိုးအမိခန္ဓာကိုယ်ကြီးအမိခန္ဓာကိုယ်ကြီးရှိရမယ်ကိုယ်ပိုင်ကိုယ်ပိုင်မိလာခန္ဓာမျိုးဒါပေမဲ့သူစီမှာကိုယ်ဟာလူဒတ်လုံးရမယ်ရှာမရဒီခန္ဓာကြီးအတိုင်းတော့ပိုင်လို့မရသူစီမှာကိုယ်ဟာရှာမရအဲကိုယ်ရဲ့မိသားစုရှင်မျိုးမိသားစုရှင်မျိုးကိုကိုယ်ပိုင်ဆိုင်တာဆိုင်တာမပိုင်နေမဲ့ကိုယ်ဟာကြာရှာနေရတယ်တော့မှပြစီပုံစံကိုယ်နဲ့ကိန်းနာလို့ရှာဝေဆုဆောင်တာစီပါဥစ္စာစီပါဥစ္စာလည်းကိုယ်မပိုင်ဘူးဒါပေမဲ့ကိုယ်ဟာရှာနေရပြစီတန်တော်မပိုင်ဘူးကိုဟာရှာနေရလေတတ်ပညာအတတ်ပညာလည်းကိုမပိုင်ဘူးအတတ်ပညာကျတော့အတ္တိပညာဖြစ်ရင်တပည့်ရပါအတ္တိပညာလည်းခြင်းတိပညာဆိုတဲ့ရှင်ဘိနာတိပြင်ပြပြရမောအရိယတိပညာရှင်ရောက်တော်မှာကိုပိုင်တဲ့ပညာဖြစ်လို့ကိုပိုင်တဲ့ကိုဟာလေးကိုရာဟူနာမလေးမှာမွေးရပါဒုက္ခဒုက္ခလည်းကိုမပိုင်ဘူးဘုရားမေကိုယ်ဟာရှာလို့ရတယ်ချောင်းမွေးရပါကိလေသာဒုက္ခကိုကြိုးကန်နေတဲ့ကိလေသာကိလေသာလည်းကိုယ်မပိုင်ဘူးဒါပေမဲ့ကိုယ်ဟာရှာလို့ရှာနေရတယ်ဒါလည်းချောင်းကိုရှိပါတယ်ကိုယ်ဟာရှာကိုယ်မတွေ့ကိုယ်ဟာမပတ်တန်တရားလုံးကအာမေရတန်တရားမှာကိုယ်ဟာမပိုင်ရလို့ကိုယ်မြင်အောင်ရတယ်အဲ့မှာအာမေရပါတယ်ကိုယ်ဟာမပတ်တန်တရားလုံးကအာမေရကိုယ်ဟာများစွာရှိမှတာလုံးကအာရှိယကိုယ်ဟာရင်များပါမှတန်တရားမှာအာရှိယမြေကိုယ်ဟာများစွာပါမတ်တာ
သာနာယနာလောကနေ့ပြည့်ကြုံပေးရတဲ့ခန္ဓာကြီးဖြစ်နေပါတယ်သာနာယနာနဲ့တွေ့တဲ့မိမိရဲ့ခန္ဓာပါသာနာချင်းစီအချုပ်တတိမြန်သာလက်ခံထားမယ်ဆိုရင်တေကုတ္တမယနာနဲ့အခါလုံးပါမရှိတေကုတ္တမယနာနေရလုံးပါမရှိသောမေတ္တုနဲ့နေရနေရဘုဒ္ဓမယနာနဲ့ပုဂ္ဂိုလ်ဆိုလာမရှိအဲ့တော့ကတော့အပေါင်းတန်ထောင်ပြောတာပါတယောက်တည်းနေရင်ကိုယ့်ဟာကိုယ်လူကြီးလို့အများနဲ့နေရင်မေတ္တာပွားလို့လူကြီးလို့ဆိုအပေါင်းတန်ထောင်ဆိုလာပါတယောက်တည်းအနေတတ်တဲ့ပုဂ္ဂိုလ်ဘုဒ္ဓအများကြီးတို့လားအများနဲ့အနိတတဲ့ပုဂ္ဂိုလ်ကိုယ်တော်ရဲ့အများကြီးတို့ဟာအဲတော့ဘယ်သူနဲ့နေရနေရကိုယ်တော်ပြင်းနေတဲ့ပုဂ္ဂိုလ်ဆိုတာမရှိလေတတိယဉာဏ်သာဥဆောင်ရင်သာသနာနဲ့တွေ့နေတဲ့ပုဂ္ဂိုလ်တွေကိုယ်တော်ပြရနေတဲ့အလုပ်ဆိုတာလည်းမရှိပါအေးတဲ့ဒီထဲမှာလုပ်နေတာလုပ်တယ်အားလုံးဒီနောက်ဆောင်ရတဲ့ကုသမှုဖြစ်နေတဲ့ကုသမှုပါဝင်နေတဲ့အလုပ်ကိစ္စဆိုတာမရှိဘူးအလုပ်တဲ့ကုသရနေတယ်ဘုမသာသနာနဲ့တွေ့ရတော့တတိယငါးခုဆောင်ရယ်မိမိခန္ဓာဤတစ်ခုလုံးကောင်းပေါ်ဆောင်မွေရစာချင်းကြချေတဲ့ဤတိဝန်တွင်မှာကလိဇာရဲ့တိကိုယ်တော်ဖြစ်နေတဲ့အစီအပိုင်းတစ်ခုမှပါဘူးရဲ့ကိုယ်တော်ဖြစ်နေတဲ့အရာဒီကံမှာတစ်ခုမှပါဘူးရဲ့ကံတော်သုံးဆန်းစုဆိုလိုက်ပါစို့သုံးဆန်းနကတာသာလို့ခေါ်တဲ့သုံးဆန်းစုဆိုလိုက်သုံးဆန်းစုလုံးတစုထင်လိုက်ကြည့်ကိုယ်တော်ဖြစ်နေတဲ့အစုလုံးမှပါဘူးရဲ့ဒီကံမှာကိုယ်တော်ဖြစ်နေတဲ့စေပတ်တဲ့ခုမှမပါဘူးရဲ့။သောဇန်နဆုဆိုတာစပင်းမွေးချစ်တဲ့တဲ့သွားအရေးအတာအကျော်အယုံချင်းစီအညို့နှလုံးအသက်အပြေအပြင်းအဆုံးဘုမာဥဒေအစတဲ့အစာဟောင်းဘုနာဆိုလေ။တဲ့ခြေတဲ့ပြီးသွေးကျွေးအစီပဲမြင့်ကြီးစီတတို့ရဲ့နတ်အစီခြင်းပဲဒီကံသုံးဆန်းဆွဆွတန်ဆိုခြင်းလက်ချီကုသမဖြစ်နိုင်တဲ့အစုလုံးဝမပါဘူးများခြေတဲ့လက်တဲ့ခြေတဲ့သုံးဝေးတဲ့ကုသမဖြစ်နိုင်တဲ့မှောက်ပါဘူးများတမလို့ကုသဖြစ်နိုင်တယ်ဗျာဒီတိုင်းပြည့်ရအတိုင်းသုဆိုင်ပြီးတော့နေကျင်ပါများရဲ့တမာရီဘာဝနာထဲထဲဝါဝတင်းတင်းတည်းလည်းရပါလျာယုတ်ပရမတိညာနေခွဲပြီးမှရှိမှပါများရဲ့ဝိပဿနာဘာဝနာတင်းတင်းတည်းလည်းခန္ဓာဘာဝရပါလျာမိမိခန္ဓာကိုယ်ကြီးရနေတော့ကုသိုလ်ပန်တဲ့ကြီးပဲဗျာလူငယ်ကုတ္တောချင်းမြေထုတ်လို့ရတယ်ကုတ္တောပန္နကြီးရတဘောလုံးကုတ္တောဖြစ်နေတဲ့ဆေးပန်းတစ်ခုမှမပါအကောင်ကုတ္တောဖြစ်နေတယ်ကုတ္တောပန္နကြီးချာနေစဉ်ရှာပြီးဆူဆောင်းလို့ရတဲ့ဇီဝဥစ္စာတွေသာသနာနဲ့တွေ့တဲ့ပုဂ္ဂိုလ်တွေကျောင်းလာရင်တတိညာများဥဆောင်ထားမယ်ဆိုရင်ပစ္စည်းအားလုံးဘုဒ္ဓမဖြစ်နိုင်တဲ့ပစ္စည်းဥစ္စာတပြင်းတမြင်တော့မွားတပြားတချမ်းမှာဖြစ်ရှိတော့ကိုယ်လုံးဘုဒ္ဓဖြစ်နိုင်တယ်ပစ္စည်းအားလုံးဘုဒ္ဓဖြစ်နိုင်တယ်ခန္ဓာကိုယ်လည်းဒီကိုယ်လုံးဘုဒ္ဓဖြစ်နိုင်တယ်ဒီခန္ဓာနဲ့ကြည့်ရောက်လာတဲ့ပစ္စည်းအားလုံးလည်းဘုဒ္ဓဖြစ်နိုင်တယ်ပစ္စည်းအားလုံးဘုဒ္ဓမဖြစ်နိုင်တာတကူမအောင်တော့အားလုံးဘုဒ္ဓဖြစ်နိုင်တယ်အဲဒီကံအကြီးက
ုတ္တပန္တကြီးကိုသင်္သာရလောင်ကုတ္တကြီးတရားဝင်သိကြောဝါဒဖြစ်တယ်ပညာကုခန္ဓာနဲ့တရားကိုပေါင်းပေးမှရပညာကအတ္တပညာကနေပြီးတော့မှမြင်ပြလိုက်တာအတ္တပညာဖြစ်သွားပါတယ်အဲဒီအတ္တပညာကကုခန္ဓာနဲ့ကိုယ်ဟာဖြစ်တဲ့တရားပေါင်းပေးမယ်ရကိုခန္ဓာနဲ့ကိုဟာဖြစ်တဲ့တရားပေါင်းပေးမယ်ကိုခန္ဓာတော့ကိုဟာပေါင်းပယ်လို့မရအပိုင်စီလို့မရကိုဟာဖြစ်တဲ့ဌာနတရဏကုံသီလဓမ္မဒီဝိပဿနာအဲ့ဒီကိုဟာရောရနိုင်တယ်ရဒီခန္ဓာမှာအဲအောင်ပညာကဘုံပြီးတော့ပေါင်းပေးရတာအတတ်ပညာနဲ့မြင်ထားတဲ့အတိပညာ၊ကျင့်သိပညာ၊အတိပညာနဲ့ပေါင်းလာရင်ပညာပေါင်းပေးလာရင်ဆန္ဒာကြီးမင်းမင်းကအရေးစီဖြစ်ပေမယ့်ကွာလောကကြီးပင်မဲ့ဝိရားလည်းပင်မဲ့၊ဉာဏ်လည်းပင်မဲ့၊ရှိဝါစံပြေဆုံးပင်မဲ့ကံနဲ့မကင်းနိုင်တယ်ကောင်းပင်မဲ့အေးမင်းစီရတဲ့မာလူရင်တော့ပြန်ပြီးပါကွာမင်းစီမတဲ့မာလူရင်တော့ရှိတယ်ကွာအဲ့ဒါမှပြန်ပြီးပါမာလူရင်တာပါလေလို့လဲဆိုတော့ကုတူလူရင်တယ်ကွာမာတလေးထားတော့ပြီးပြီဒီခဏအရင်ကုတူပန်တဲ့ကြီးကုတူပန်တဲ့ကြီးလူကြီးတဲ့ကုတူလူတော်ချင်းရတော့ယူမလောက်ရနိုင်တယ်လို့ပြန်ရပြီးပြီကွာအဲ့အောင်မြင့်စင်မှာကုတုရေလုံးလုံးရနိုင်တယ်လို့အဲ့ဒီကုတုရေမှပြပါဆိုတော့ပညာနဲ့ပညာသာပါပါပေါင်းလို့ခန္ဓာကြီးရတယ်ရပါလေခင်ဗျာလုံးပေးပါမယ်ကုတုကမူရီလုံးကြီးလုံးရစီရပါမယ်အေးမြင့်စင်မှာဒါနနဲ့လူချင်းတွေကဒါနဆိုတာကနပိုင်းရှိရအတွင်းဒါနအပြင်းဒါနအတွင်းဒါနကကုစီရနိုင်ရတာဗျာအပြင်းဒါနကဒီမှာပြည့်စီရအတွင်းဒါနနဲ့အပြင်းဒါနနှစ်ခုပေါင်းတော့မှဒါနဖြစ်တာဗျာအပြင်းကပြည့်စီတမျိုးတည်းပေးရုံနဲ့ဒါနမဖြစ်ဘူးဗျာအတွင်းဒါနပေါင်းမှဒါနဖြစ်တာဗျာအတွင်းဒါနဆိုတာတတ္တမေတ္တာပင်အပုစီတဲ့စေရနာကောင်းလို့အတွင်းဒါနလို့ခေါ်ပါတယ်။ပညာအမှုပျော်တဲ့စေရနာပေါ်ရ။ကိုယ်ကလည်းជីវတ်တော်တဲ့အောင်ဆန်းဆောင်နေတယ်။အလူခံတဲ့ပုဂ္ဂိုလ်လည်းជីវတ်တော်တဲ့အောင်ဆန်းဆောင်နေတယ်။အရှင်ဝါကြည်လာတဲ့အတွင်းဒါနစေရနာအကျိုးပေးမှာသူကပေးပါဗျာအပြင်ကပြည့်စီကအကျိုးမပေးဘူးအပြင်နဲ့အကျိုးပေးတဲ့စေတနာဒါမှမြောက်ပါအပြင်ကပြည့်စီကကိုကြီးပေးတာပါပြည့်စီမှာပါပဲလေဒါနာမဖြစ်ပါဘူးပြည့်စီကအတွင်းဒါနာဖြစ်တဲ့စေတနာကိုဒါနာစေတနာဖြစ်သွားအောင်ကိုကြီးပေးလိုက်ပါအဲအခုစီမှာဒါနာတောင်းတာအတွင်းဒါနာကိုတောင်းတာလေကျန်တာပေးပါကွာဆိုရင်မင်းနှလုံးနဲ့ထုတ်ပေးပါကွာမင်းအသေးနဲ့ထုတ်ပေးပါကွာမင်းအသားရဲ့အသေးနဲ့ထုတ်ပေးပါကွာမင်းမျက်စိရဲ့နားနဲ့ပေးပါကွာတူတောင်းပါဦးဗျာအတွင်းဒါနာလေးကိုတောင်းတာပါညာခန္ဓာရငါဒါနာပေးပါကွာဆိုတော့ကိုယ့်ဟာကိုယ်ထူတာကိုလည်းပြောတာမဟုတ်ပါဘူးဗျာသူများကိုထူတဲ့အခါမှာဒါနာဖြစ်ပေါ်ရတဲ့အပြင်ကဒါနာအပြင်ကပြည့်စုံဖို့အတွင်းဒါနနဲ့ပေါင်းရမှာဖြစ်တယ်။ပေါင်းစရာစေရနာဒါနငါပေးပါကွာလို့တောင်းတာပါလေ။ခန္ဓာလေး။ဒါပါလေခင်ဗျာ။ပေးပါမယ်ခင်ဗျာ။ပေးပါမယ်ခင်ဗျာ။အဲ့လိုကိုယ်စီမှာခန္ဓာကြီးကတော့မပိုင်ဘူး။ကိုယ်ဟာကြတော့ပညာနဲ့ထုံယူလိုက်တော့ရတယ်ဗျာ။အတွင်းဒါနနဲ့အပြင်ကဒါန
င်စီနှစ်ခုပေါင်းလိုက်တာတောင်းတာဖြစ်သွားတယ်ဗျာတချို့ကိုမိသားစုကြီးပြီးတာအတွင်းဒါနပါဖို့မပေါ်ဘူးဗျာသူညှိတွားတဲ့အတောင်ကိုနားထောင်ရတော့အားဖြင့်သိနိုင်တယ်ဗျာမိသားစုကြီးကများတယ်စာဝင်နေမတတ်တာဘူးကုန်းနာနဲ့ရတာမကောင်းဘူးကုန်းနာကများရတာပါနဲ့တော်တော်စိတ်ဟောစရာကောင်းပါလေစိတ်ညစ်စရာတော့ကောင်းလာပါလေကြည်ရပေးတာတော့သိရင်သာရင်ဒီကိုကြည်ရပေးတာဗျာဒါပေမဲ့နှုတ်ကထုံကြီးလာတော့တခိုးခိုးလာခံရလို့လို့တညာတိတ်ထားပဲခံရလို့လို့တခါနဲ့ပူပူလောင်ကြီးတာပဲကံတနာမပါလာရအဖြစ်များရှင်းရှင်းလေးရအတွဲတနာနေရာမပါဝင်နေတယ်ဆိုတန်ရုံးစဉ်ဝင်နေတယ်ဗျာတန်ရုံးစဉ်မှာအလိုလိုပြည့်တဲ့တရားမဟုတ်ဘူးဗျာအလိုအပြုံချတဲ့တရားဗျာတန်ရုံးစဉ်မှာအယောင်ဆောင်ကောင်းတယ်တရားတရားအစီလည်းမဟုတ်ဘဲနဲ့အယောင်ဆောင်တယ်မေတ္တာတရားအစီလည်းမဟုတ်ဘဲနဲ့အယောင်ဆောင်တယ်ဒါဒီတန်ဝဆိုင်တော့ပြေးလိုက်တာလေ။ဒါကြောင့်တခုခုလာခံရတယ်လို့ပြောတဲ့ကြခံရတယ်လို့ချူတန်ပေါင်းကြီးတော့ရပါ။ဒါနဲ့ပဲအဌာနာဖြစ်ပါလေဗျာ။လောကဝေကြီးတာတော့ဝေပြောလို့ဖြစ်မှာပေါ့။ဒါမျိုးကဌာနာလို့ခေါ်ပါဘူးဗျာ။ညီမတို့တော့ပြေးပါလေဗျာ။ပါဠိလိုတော့ဌာနာလို့ခေါ်လို့မရဘူး။အတွန်းဌာနာမပါလို့ပါလေ။အတွင်းဒါနကိုစီရထုတ်ပေးရမှာလေကိုရစီစီနာပေါ်ပေါ်ထုတ်ပေးရမှာအဲငါ့ကိုဒါနပေးပါကွာဆိုတာကအတွင်းဒါနမှာထုတ်ပေးပါကွာသရတရားနဲ့မေတ္တာတရားနဲ့ပညာတရားနဲ့ဟောထောင်းတယ်စီနာကောင်းကောင်းလေးမှာထုတ်ပေးပါအဲတော့သူကကိုဟာလောင်ရအောင်လုပ်ပေးမှာလေဒီစိရနာဌာနနဲ့အပြင်ဘက်ကပြည့်စုံပေါင်းလိုက်တော့ဌာနကောင်းလာလာပါပါတင်းတင်းတဲတဲဖြစ်သွားပြီလားပြီးတော့အဲဒီစိရနာကိုသုံးချိန်ဖြစ်အောင်လုပ်ရတာလေအများနာရင်တော့ကြိုးပြီးသားပါသုံးတန်းစိရနာသုံးတန်းစိရနာဆိုတာအဲဒီအတွင်းဌာနကလာမေတ္တာပင်နာကုစီတဲ့စေနာဟောင်းလေးကိုတုံးချင်ဖြစ်အောင်လုပ်ရပါတယ်။မလူကင်စတဲ့စီစဉ်တဲ့အချိန်မှာစပြီးတော့ဝန်တာပြီးတော့နေရပါလေ။မပြင်းမှာကလာပေါင်းစီနေတောင်းနှံတောင်းနှံဝင်ချင်ရှိပါရဲ့။ကြီးကျယ်တဲ့တာဏာကြီးကျယ်တဲ့ရဏာကြောင့်ကိုယ်ပဲပါလေ။ဒီကနေ့တာမနာဂရီဝနာနဲ့ဤတို့လိုဘုရားနာအများကြီးရောက်ပါလေ။အလူကဖက်ပါတဲ့ဒီကနေ့တာမနာဂရီဝနာနဲ့ဤတို့လိုဘုရားအများကြီးရောက်ပါလေ။ဝန်ပါရပြီတဲ့။သူတို့လူစေအချင်းရောက်ကြလေဝန်ပါပြီတဲ့။ခီဘုံတာနဲ့သူတို့လူစေအချင်းရောက်ပြီးစန္ဒနာမြောက်သွားပါလေ။လည်းတဏ္ဍာနဲ့ပါလိမ့်ရအောင်ပြီးတဲ့အချိန်ကျတော့ဟောတာတော့နေရတယ်ပြီးတဲ့အချိန်ကျတော့ဒါနရှင်ကြီးပုံစံနဲ့ဝန်တာရလာပါရဲ့သူဆဲကဒါနမြောက်သွားပြီဆိုတော့ပြီးတဲ့အချိန်ကျတော့ဒါနခေါင်းကြီးပေါ်ရတော့ပြီလေဝန်တာပြီးတော့နေရပြီးပြီးကျတော့ဝန်တာရမယ်ပြီးပြီးတော့ကြာကျတော့ဝန်တာရမယ်အဲ့ဒီကြာတော့လေဝန်သားရောမောင်လေးကလူလုံးတော့ပါအောင်တော့ပါအောင်သားတယ်။မအရင်ကဘာကူတူလုံးတော့ပါအောင်ပေါင်းလိုက်တော့ပါ။သူလည်းတော့ချီးလို့ဝန်သားလို့ဆောင်းဘူး။စိတ်ထဲမှာအများချီးမယ်။အဲ့လိုစတဲ့ပြေပေါ့။မနစ်ကပါမအလူလုံးတာ။ဝန်သားလေးတော့ပါရရတဲ့ကူတူရဲ့အများကြီးအဲ့ဒီကောင်မှာပြာစီနာဒီမှာပဲစေနာတုံးတာမှာ
အခုကိုဟာသွားရင်အချုပ်ပေးတဲ့အခါတော့ဘုရားဟာလာတယ်။ဆယ်နှစ်သုံးနာရီပြည့်စုံနေမှာရှင်းရှင်းတောင်းဟာအချုပ်ပေးတာ။အယောင်စေနာအတွင်းတာနာကိုစီရတောင်းတာပြင်းမယ်တဲ့ညာ။ဟဲ့ခန္ဓာတာရဏကိုလည်းမပြီးပါရဲ့။ရပါရဲ့။အချင်းမရပါဘူးခိုင်းကိုလို့ပါ။ရနောချင်းရရတယ်မမမဒီလာလေပြပါဦးမခနာရပါလေညချင်းပြပါအမဒီလာတို့ဒီလာလေရဆောင်ချင်းရတယ်မဟုတ်မစ်တာလေပို့ပြပါဦးမယ်ညတရားနဲ့ပို့ပြတယ်ပို့ပြတယ်နာတိတရားထွက်နေပေါ်နေလဲဆုဆက်ပြပါဦးဟာညတရားနဲ့ဆုဆက်ပြမယ်ဆုဆက်ပြမယ်ဘယ်နဲ့အာယုပြပါဦးမယ်ဒီပရိနိယရတယ်ရတယ်တော့ပြင်မယ်လို့ပြင်မယ်ပြင်ညာနဲ့ပေါင်းတော့နော်ဒုက္ခနာနဲ့သိအရှင်ပြည်တာဗျာအပေါင်းမတိုင်ရင်ကိုယ်စီမကိုယ်တို့ရပါရင်ခွင့်နဲ့အများကြီးကျန်နေမယ်ဗျာပြရလို့ပြရလို့မနာဖြစ်နေမှာဗျာအပေါင်းတက်တော့လေလူကြီးနဲ့ကိုယ်တို့ကုန်ထုတ်လို့ရတယ်ဗျာအယောင်တနာနဲ့ထုတ်လို့ရတယ်ဆံဘုံနဲ့ထုတ်လို့ရတယ်ဒီလာနဲ့ထုတ်လို့ရတယ်ပိဋကဆိုင်နာမလေးနဲ့ဒီခန္ဓာအိမ်မှာထုတ်လို့ရတယ်ဝိပဿနာဘာဝနာနဲ့ဒီခန္ဓာအိမ်မှာထုတ်လို့ရပါလေ။အဲဟောပဲမိမိခန္ဓာမပိုင်ပါကိုဟာဘုရောရှာရည်ရာခန္ဓာကြီးဘုရောမပိုင်ပါဘူးတိုင်းနဲ့ပညာသာပါပါနဲ့ရှာလိုက်ရတော့ဒီခန္ဓာထဲမှာကိုယ်ဟာရတော့ရဲ့ဒါနာတရဏဘုံသီလတမာတိဥပါဒနာဒုမာလို့ရနိုင်တယ်ရခုစီရင်ပါလားကိုယ့်ရဲ့ပညာကိုထုတ်ပြီးတော့မှရှာလိုက်တော့ကိုယ်စီပါဘာကိုရမယ်ကုသိုလ်ရရရဒါနာကုသိုလ်ဒါနာဆိုင်ကုသိုလ်နောနဲ့ရတယ်တိတနဲ့ရတယ်တမာရီနဲ့ရတယ်ဥပဒနာနဲ့ရတယ်ဆွာရီရတယ်ဒုက္ခကိုရှင်တို့အမပိုင်တာပိုင်တာဘုရောရှာရေရရှင်တို့ရဲ့ကိုမပိုင်ပါဘူးရဥပဒနာလည်းရောမလည်းပါပါဘူးရသူတို့ပိုင်ခြင်းနဲ့ဆိုရင်ကုတ္တုံနဲ့ပိုင်ကြပါသူတို့အကြောင်းပြုကုသိုလ်အပိုင်ရအောင်ကြိုးစားပါသူတို့ကိုကုသိုလ်အပိုင်ရအောင်ကူညီပါကူညီလို့ရတဲ့ကုသိုလ်အားဆင်းရဲရင်ချာပါကုသိုလ်မျိုးမှာမပိုင်တာပိုင်တာကိုတော့ရှာရရကုသိုလ်မျိုးတွေနေရတဲ့ကြွေးကြပေးကြလိုအပ်တာတွေပေးကြဘုရားတို့တရားမေတ္တာပညာနဲ့လိုပဲရတရားမေတ္တာပညာကိုစေစေတာကောင်းနေတဲ့အပိယကမေတ္တာစုတည်ပြလို့ရတယ်ဒါနဲ့ပြောင်းပြလို့ရတယ်ဒါနဲ့ရှင်ကြီးကတတိနဲ့ခွာထားလို့ရတယ်ဒါရောရှင်ကတတိကိုသမာဓိနဲ့ဖဲထားလို့ရတယ်တတိတန်နေနဲ့ခံရပါရဒါရောရှင်ကပညာဖဲပြပါလေဒါနာသူတို့ကိုဖြေးပြီးဆိုဒါနာပြောင်းဖြေးဒါနာရအောင်ဖြေးကုသရာစေနာဒါနာထုတ်ထားတာဆိုတော့လေသူတို့ကအပြင်းပြစီနဲ့ပြရမယ်ရာနာဖြစ်တော့အပြင်းပြစီအပြင်းဒါနာကိုသူနဲ့ထည့်ပေးလိုက်တာဒါနာဖြစ်ပါလေဗျာစာပို့ပေးတယ်ဝတ်ပို့ပေးတယ်နေပို့ပေးတယ်သုံးဆောင်ပေးချင်းဝါစာပြီးပေးတယ်အနာဖြစ်အောင်ပြည်နေတယ်။ဒီလိုအကုန်မိသားစုအလူနာမမတည်သေးဘူးများ။ကိုမိသားစုရအလူခံနေရအလူခံရှင်ဝင်နေရ။ဒါကြောင့်ဘုန်းကြီးကြီးကကျွန်တော်တရားမိသားစုလိုက်ကြောင်းရောင်းလာကြတယ်ဗျာ။မိလည်းပါတယ်။ကလေးတွေပါပါလာလို့။ဒါလေးတွေကအလူခံနေနေလားဗျာ။ဒီလိုကအရင်ကလာဘူးမိသားပုဂ္ဂိုလ်ကြောရဟုတ်တယ်လူမောင်ကြီးတဲ့
တချို့တော့ရတယ်ဒါဒုက္ခကြီးတွေတော့မဟုတ်ဘူးဗျာဒါသားဗျာဒါတမီးဗျာဒါမီးဗျာအဲပါသူတို့အလူအားလို့ပြောနေတယ်ဘုံမကောင်းဘူးလားဒါလိုတမီးလိုမီးလိုဆိုတာပြန်အောင်ပါလေဗျာဒါအရာလေးလေဗျာအလူမှန်ဆိုရင်ပင်အားပါလေဗျာသူတို့ချင်းရောအားပါလေဗျာပေါ်ပေါ်နေရဲ့ပင်အပါလေရအဲရလူခံကြီးရကိုကိုကိုတို့ရအောင်ကိုကြီးရတဲ့လူခံပုဂ္ဂိုလ်ရှိအဲကျွန်တော်တို့ပေးတဏှာကြီးအောင်ပေးပါအတွင်းတဏှာနဲ့အပြင်းတွေပြင်းစီအပြင်းတဏှာပေါင်းပြီးတော့သူတို့ကိုတဏှာပြေအောင်ပေးပါတဏှာပြေအောင်ပေးပါတဏှာကိုဟာရတယ်ဗျာကိုကြီးအားရှိတာဒါနာနဲ့ခင်ဗျာပြည့်စုံပေါင်းတယ်တော့သူတို့ကြွေးရတာတကယ်ကြည့်မှုစရာကောင်းပါလားဗျာဒါနာတသာမေတ္တာပညာဦးစီးရဲ့စေနာဆိုမေတ္တာလည်းပါလာလို့ရတယ်ပြည့်တဲ့အပိုင်းချောင်းနဲ့မေတ္တာရှိရဆောင်ပြုပေးတာဟုတ်ဗျာအဲကြည့်မှုစရာတိကောင်းပါလေဒါနာစီးစီးရတယ်တန်ကွာမင်းတို့ပြည့်ရတာတန်လေမာနကောင်ကတနည်းမှာကာလပုံလေးနဲ့ထောင်းနှံတော့ထားလို့ရှိတာ။ဒီအရာကြီးအပြည့်ရံမထားရင်လည်းရတော့မနိုင်တော့မပြီးတော့ဘွာဒါများတယ်ဘွာ။ဒါလေးအမီလို့ဖြေရတာ။အဲ့လိုဌာနပုံစံနဲ့ပုံမိသားစုဖြေရတာ။ကုသဌာနဖြစ်တယ်ဗျာ။ဟုတ်ကဲ့တူနေတူနေရတာ။အကျိုးရတာကကုသပဲဖြစ်ရမှာပေါ့။ကိုယ်တို့ရဲ့တန်လို့ရှင်ရှိရဖို့ဆိုတော့ကိုယ်တန်လို့ရှင်ရှိပါတို့တို့လည်းကိုယ်တို့ပြေဆုံးတားဆီးရအောင်တော့တန်လို့ရှင်ပြေလို့တော့ပေါ့ဗျာဘာလို့ဆိုတော့ဒီကိုညာခဏပြေးရမှာမဟုတ်လားဗျာကံဆုံးပြေးတဲ့အခါခဏပြေးကြဆုံးရတာအချင်းတန်တူလန်ကိုလန်ကောင်းလန်ပြေးကြပါလေအပြေးခိုက်ကြုံကလေးမှာဒါနာကောင်းလေးပြေးပြေးဝါဝါနည်းနည်းရအောင်စားရရအောင်ပြေးကြအမေတ္တာပညာအားကောင်းရင်အကြီးစားအလူတွေလည်းဖြစ်မှာပါဗျာအခုလိုဆွန်ကြီးလောင်းဆွန်ကြီးလောင်းတော့တော့များအောင်ဆွန်ကြီးလောင်းလောင်းရတယ်လို့ပဲတသမီးလည်းဘုရားတသမီးတွေအလူကြီးလူနေတယ်ပါအလူကြီးလူနေတယ်ငါပန်းကိုတည့်ပြီးတော့အလူကြီးလူနေတယ်အဲတော့တဏ္ဍမေတ္တာပညာဥစီရဲ့ဆရာကတဏ္ဍနာနဲ့အမြဲပစ္စည်းပေါင်းပြီးတသမီးစာတိကိုပေးတာဒါနာဖြစ်ပါတယ်ဗျာအောင်စာတိပိဋကနာဖြစ်ပါလေဗျာ။နေရာတန်ခိစာတိပိဋကနာဖြစ်ပါလေဗျာ။ခြေဝါစာတိပိဋကနာဖြစ်ပါလေဗျာ။ဌာနဖြစ်ကြရဲ့သရဏဂုံလေးပါတိုးပြီးတော့ပိဋကတို့ဌာနကပေါ်ရှင်းကြည့်ပါလေဗျာ။ဒီလာပါတွေ့ပြီးတော့လည်းပေါ်ရှင်းကြည့်ပါလေဗျာ။မေတ္တာလေးပါပို့ပြီးတော့ပွားများတွန်းချောင်းရောပြီးပို့ပြီးတော့ရှင်းကြည့်ပါလေဗျာ။ဝိပဿနာလေးပါတဲ့ကိုယ်ကိုပြောင်းပြောင်းသွားတဲ့သဘောလေးညာနဲ့ကြည့်ပြီးဘုရားနာကိုတို့လည်းအများကြီးကြားပါလေ။တပ်မိနေနေရတာအနေတတ်တော်ရဲ့အများကြီးကြည့်ပါလေ။အနေမတတ်တော်ရဲ့အရှုံးကြည့်ပါလေ။မောဟညောနဲ့ရှာကြည့်ရသည်ပြိမာခံနဲ့ရှာကြည့်ရသည်ခီလိုနဲ့စုံလုံးလုံးနဲ့အရာရှိလည်းမပြနိုင်။ကိုယ်ငါကြီးသွားသွားပြောနေရှင်နေရ။အဲ့တော့အမျက်ဖြစ်အောင်ပြတတ်ဖို့လိုပါလိမ့်မယ်။အဲအတဏ္ဏသရဏဘုတိလာဓမ္မရိဝိပါဒနာကုတ္တမာမျိုးရတယ်ဗျာ။တသမိတ္တိပိသာစုတိပြေရမာမျိုးရတယ်ဗျာ။အထရာကိုဝင်ရ။ဒုရုဘုံပိုင်လို့ရ။ဒုရုဘုံအကြောင်းကိုကိုဝင်ယူလို့ရတယ်ဗျာ။အဲအောင်ဘဝန်ဒီကုတ္တနေနေတယ်တို့အောင်ရအောင်ပြန်သပြကြမယ်ဗျာ။ခုစေတော့မှမပိုင်ပါပိုင်တော့ဘုရောရှာရရ။အဲ့လိုအပိုင်ရအောင်ယူပြီးဆိုရင်လည်းကုသိုလ်ပြုကြဘူးလေတော့ချက်ကုန်လည်းကောတတိပြုရမယ်ဗျာ။ဘုတော်ကျင့်နေကုသိုလ်လုပ်ရမှာ။ဒီအစီအစဉ်ကောင်းရှိပါစေ
tập như chuyện là chỉ muốn tốn tiền để chuyển đá bên còn vậy, tầm ba đó nha đó thì đã lấy chỉ tốn tiền để đó đủ đá bên còn vậy, ông cô cũng một giờ bên nhà giá gì giá gì mà tiền cho họ phải đấy, anh không chỉ chỉ gì biết biết đó vậy, anh chỉ để xem ông chỉ làm mấy số đó là để nhau cũng sống là biểu đã. Và mà bên bên trên nó cứ bà lên đấy đâu khả năng kịp ta đâu khả vô khi bị ta chú cạnh ta đấy thì ta đi bà khi bị ta có anh này dù này nè có đi anh ấy tuyệt lo anh này dù này nè khi bị ta ôn này nè ta đi bồi xì anh thả bà ta đi dòng gia đình bị nhà đâu khả
ိုက်ဖြစ်ပြီးအထိကိုယ်တို့ပေးပါနေရဖြစ်စီတယ်။သာသနာရနာရောရဲ့အောင်းဝစီအောင်ကောင်းရဲ့နေအားရရောက်လို့အမိုက်တော်မှာနေပါရောက်ကြောင်းဖြစ်အောင်ဆက်ဆောင်နေတယ်ဗျာ။ဖြစ်စီတယ်အားလုံးကိုယ်တို့ပြန်နေ။ကိုယ်ပေးစီမှာမပိုင်ပါပိုင်လာဘူးလို့ရှာရည်ရ။ဖြစ်စီတော့ဒီကပိုင်မရှိပါနဲ့သူကပိုင်မပေးပါဘူး။ตอนนี้ตัวเสมาไปชาญญาได้กูหาชาญญาได้กูหาชาญมาต้องนี้สู่แล้วเนี่ยพี่เสียเจ้าพี่กูหาชาญต้องนี้ประมาณกูหาผู้ต้องเนี่ยสาจินวัจินนี้จริงจังมาอีกสักสักต้องเนี่ยကိုယ်တော်မရှိရင်တတိညာလေးကိုဆောင်ပြီးထားပြီးတော့ဒီလာဖြစ်ရင်တုံးတဲ့တတိဝရိယအတွက်သမာဓိဖြစ်ရင်တုံးတဲ့တတိနာရှိရာထာဥပဒနာရှိရင်တုံးတဲ့အဲစားတယ်ဒီလာဖြစ်ရင်စားတယ်သမာဓိဖြစ်ရင်စားတယ်ဥပဒနာရှိရင်စားတယ်ဒီကတော့ဘုရားတရားအတူရင်းညာရာတရားပစ္စည်းရာကိုလည်းတရားတော်ကအញ្ញပုံစံနဲ့ရောင်းတာဟာအတူပုံစံနဲ့တော့ဘုရားတို့ထည့်ရပါလေကိုယ်ပြတော်ရင်ဒီလားအတူထည့်မယ်သမာဓိအတူထည့်မယ်ဥပဒနာအတူထည့်မယ်တဘုရားသိချင်ပါလေအဲဒါဒီတင်ရပါလေကိုယ်တော်ကတော့တူထည့်ရတယ်ကိုယ်ကောင်းကိုကိုရကိုယ်ရှိကောင်းတဲ့အပ္ပန်ကိုကောင်းကိုကိုရတူထည့်ရတယ်ကိုလိုကိုတို့ပြရတယ်တူထည့်ရတယ်တူပေါ်ရလိုက်ဆာလောင်းဒီကွာအစ်တေရအောင်ယူကြတယ်ဒီမှာလဲအဲအောင်ကိုပြည့်စင်မှာအပိုင်မှာကိုဟာဘူးလို့ရှာရည်ရဒီစီဘုကဝတ်တော်မဲ့ဆွေတိလာပေါ်သမာဓိပေါ်ဘုရားနာပေါ်တော့မဲ့ဒီကတော့ဘာတို့ရအောင်တော့မဲ့ဘုသောကောင်းကောင်းကုန်လာတယ်ဘုံနဲ့ပညာပါလာဘူးညာဟဲ့ဒီကတော့မချမ်းနဲ့ကိုဖောက်ကိုဖောက်ပြတော့လေအခုကကိုမချမ်းတော့ပါဘောပညာပါလာကိုယ်နဲ့ကိုယ်နဲ့ကိုယ်ဟာကျန်နေပြဒီလိုသမားကြီးပြန်ထားလိုက်ကျန်နေတခါပြည့်တဲ့ပုဂ္ဂိုလ်ကြီးပြည့်တယ်ပြည့်တဲ့ပုဂ္ဂိုလ်ချောင်းမျိုးဒီခြေရှင်ကြီးပြည့်တယ်နေအတူတူပြည့်သားကြီးပြည့်တယ်တောင်းပန်သူမျိုးဟုတ်ကဲ့ရှင်ကြီးပြည့်တယ်လေဝိစီကြီးပြည့်တယ်ကိုကြီးရဲ့မိတ်ဆွေကိုပြည့်တယ်။ညောင်သူတင်းဘဝသူရဲ့မိတ်ဆွေ။ဘဝသူဟာညောင်သူရဲ့မိတ်ဆွေ။အယောင်ရအောင်ပိတ္တာရေးရှိရထားပြီးအချင်းချင်းဒါနဆိုင်ရကုသိုလ်ရအောင်။ဆောင်ရပါဒီနေ့ဒီသာသနာနည်းပြဖြစ်ပြီ။သာသနာ့မှာဓမ္မလူသားတွေဘဝအနေကုသိုလ်စေတီကိုပြည့်ကြုံပြီးကောင်းမှုဉာဏ်ဒီရထားတာဖြစ်ပြီ။အဲ့စီယောအဘေစီယောအဘေဒီတိုင်းတော့ပိုင်ဆိုင်နေအစတပါနေပိုင်ဆိုင်တဲ့ပါဒါနတိယပါဝနာကုသိုလ်နဲ့အမြတ်ထုတ်ပါဆွာရောင်းယူပေးပါအဲ့အောင်ရောင်းယူပါအဲ့ပြည့်ရင်ကုနာတို့ဘောဒါနနာတဏ္ဍောသီလသမာဓိကုပန္နာမဟာဒီဝအမြတ်ရောင်းပေးပါအတူရရောင်းပေးပါလူအပေးကြသည်ကိုယ်နဲ့ရောဥစ္စာမဖြစ်စီရပဲအတူရပြန်အတူတက်တက်ဆရာမြတ်ပြောင်းဒီညာဥဆောင်ပေးပါနေတဲ့ကောင်းမှုတို့နေရဘဝအတက်တူနေရပြည့်စင်တဲ့ပုဂ္ဂိုလ်ချောင်းမျိုးကအတူနေပုဂ္ဂိုလ်လေးခြေရှင်ကြီးတွေပေါ့ခြေရှင်ကြီးတွေအတူနေတဲ့မိသားစုတွေအတူနေမောင်းတဲ့ရှင်မျိုးတွေမေဆွေကုနာတွေအရောင်းဝဲလုံးကြတာမေဆွေကာနေပိုပေးတဲ့ဒီစီတူရမေဆွေစီတူဒီပိုပေးတဲ့မေဆွေကျင်းနေဖို့ကြောင်းလို့
c'est coupé de la pauvreté du moment, il a pensé du moment, il s'est coupé de la vie, il a pensé qu'il n'y a pas de la honte. Il a gagné la main, il a dit qu'il n'y a pas de la honte, il a dit qu'il n'y a pas de la honte. L'homme a lu dans la vie, il a dit qu'il n'y a pas de la honte, il a dit qu'il n'y a pas de la honte, il a dit qu'il n'y a pas de la honte, il a dit qu'il n'y a ပြေးကြပါဗျာဒီပါ
တကစတန်တာအတ္တပညာရအတ္တပညာမပိုင်ပါအတ္တပညာကမပိုင်တော့ဒီမောတိတဲ့ပညာမြင်ပြရမှာဗျာပညာတိတာမြင်ပြရပညာတိတဲ့ပညာတိတာမြင်တယ်ရအတ္တပညာမပိုင်ပါပညာတိတာမြင်တယ်ရသမ္မာဝိတ္တတိဝိယပရိယသမာသမ္မာဝိတ္တဆရသောအာနန္ဒေတေဝေချံပေဝါကုဏတောရအကုတုလလံပိပါလိကုတုလလံပိတော်လေကုတုမလုတ်ကဲကိုမနေလောပါဘူးလို့စိတ်ဝင်စားပါတယ်ပညာပညာပါလာတော့တံတရာဝေစီတဲ့တဲ့ချောက်စီရကောင်းပါလားလို့သစ္စာသဘောလေးကိုညံ့နိုင်ပြီးတော့ကြည်တတ်တဲ့ပညာဒါရင်မြေမှာဩနိဗ္ဗာန်လို့ဒုက္ခနဲ့မရှိသေးအကြောင်းမှာလူရင်လိုက်တာလူရင်လိုက်တာလို့ဖြစ်လာမယ်ပေါ့အဲလိုပုံပေါ်ပြီးသဘောပေါက်နားလည်ပေါင်းကြည့်သုံးသပ်တဲ့ပညာအဲအတ္တပညာမပိုင်ပါပညာတိတာပြင်းတည်းရာအတ္တပညာကိုပိုင်ပါကိုဟာရွေးရာကိုဟာရှာရွေးရာအတိပညာဖြစ်သွားရင်တော့ကိုယ်ဟာရှားတယ်ပြရာဟဲ့တမင်းစားတာနေပါလောက်ချောင်းကုတုအလုံးပါအေးတမင်းချက်တာနင်းချက်တာဒါနပိဒဘာဝနာပေါင်းနေတဲ့အလုံးပါပူရှာပြီးပြီးဆူဆံပြီးပြီးအဲ့တမကုတုမရနိုင်တာမရှိတော့အလုံးနေတော့ပါပညာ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 အဲ့တမလည်းရောက်ပြီးထုံးပြလိုက်တာသာသနာပညာပေါ်ဗျာဓမ္မပညာပေါ်ธรรมปัญญาจองกุตุยอกไปเนี่ยเต็มยาวแล้วครับเนี่ยเอาว่านี่กุตุเนี่ยอายุยาวขึ้นไปได้ครับสมาธิยาวขึ้นตัวได้ตัดปัญญาไม่ไปบาปัญญาตีหาเนี่ยเตยาอติปัญญาโกไปบาโกหาอยู่เนี่ยโกหาชาเนี่ยชาบีปัญญาအတိပညာတန်လိုက်တော့အမိုက်တောင်ပါဒီဘာရောက်တော့အနစ်ပါအောင်ရှာလက်သွားပြီးသွားရအောင်တက်သွားပြီးဒီပညာဒီပါလာပြီးဆိုရင်တော့ဒီမဲ့ချက်ပါနေဟဲ့ချက်ပါနေရောက်ပြီးဆိုရင်ပဲအဲအခုအားလုံးပါလေဒီမဲ့ချက်ပါနေအနည်းအားစားပါပြီးဩပြီးပြီးပဲအနည်းအားစားပြီးလာရှိမှမရှိတော့ပဲဘယ်ရောက်ကုန်လို့လဲဝင်ပြီးတဲ့ကာရမီလောင်ကျောင်းသွားပြီးတာဒိသဖြစ်ကောင်းနေသွားပြီးကုန်ခံသွားပြီးဒါဆိုနိစ္စပေါ်လာရဲ့ဟုတ်တာပါအေးဒါနိစ္စဒိသဒီပညာလေးရမယ်ဆိုရင်မစားခင်ပဲဝိပဿနာစပြီးတော့လေဝိပဿနာအမြဲပေါ်ပေါ်ထလို့ရတယ်ဆောင်းရီအောင်လို့ရတယ်ပညာတလုံးသားရထားရင်တော့ဓမ္မအများကြီးအောင်သိကျုံနိုင်ပေါ်ရာအဲ့ဒီပညာကဘာလို့ပြောဖြစ်လဲဒုက္ခကိုနိုင်နေရကိုဒုက္ခမှာမပိုင်ပါကိုဟာဘုရိဝေယဘုနာတိစတဲ့ဒုက္ခကိုကိုမပိုင်ပါဘူးမပိုင်လို့ပဲဘုနာတိနေတာပေါ့ပိုင်နေတောင်းပါဖို့မပိုင်ဘူးအပိုင်းမဲ့ကိုဟာနိုင်လို့ရတယ်လားနိုင်လို့ရတယ်ဆိုတာပညာကဒုက္ခကိုဩဇာညောင်းတာဟုတ်ဗျာဒုက္ခကလူကိုညှင်းဆဲရဆိုတာကအတိပါတော့ကိလေသာနဲ့ပေါင်းလို့စွာတာရကိလေသာကိုတတိယဘောလေးရတယ်ကံခွာတင်ချုပ်ပဲပြီးတော့ပြည့်တဲ့အခါပညာအသိသဘောကောင်းနေရသဘောကောင်းတော့ဒုက္ခပါလေတိတ္တဘောကောင်းပါလေ။ပညာအောင်မှာဓမ္မခံပြည့်ရဲ့ဒုက္ခ။ကျွန်တော်ပညာရဲ့တပည့်ပါခင်ဗျာ။စွန့်စွာတော့ကိလေသာနဲ့ပေါင်းပြီးကျွန်တော်ကရံပေါင်းပြီးပါတယ်ခင်ဗျာ။အခုကျွန်တော်မရံပါပါဘူးခင်ဗျာ။ပညာရဲ့တပည့်ပါခင်ဗျာ။အနိစ္စရှိပြီပါခင်ဗျာ။ဒုက္ခရှိပြီပါခင်ဗျာ။အနတ္တရှိပြီပါခင်ဗျာ။ကျွန်တော်တပည့်ပါခင်ဗျာ။အဲ့လိုဘုရားနာပညာကုတုဆိုတာပြီးတယ်အတုထည့်ပြီးတယ်နော်။ဘုရားဒုက္ခအတုထည့်ပြီးတယ်နာမည်ဒုက္ခအတုထည့်ပြီးတယ်။ပ
ဘင်းဒုက္ခဒုက္ခတွေစားတဲ့ဒုက္ခတွေထုတ်တယ်ပြီးလေပညာသာရှိရင်ထုတ်တယ်လို့ကောင်းကောင်းရတယ်ဗျာစွာရီအောင်ပြည်ရတယ်ပြောတယ်ဒုက္ခတွားအပြည်ရဲ့ဗျာဟဲ့ဆန္ဒမင်းတို့ကဲတရားတော်မင်းညာဒီလားနည်းနည်းအတမိုင်းနည်းပေါ့ပဲဥပါဒနည်းပေါ့ပဲတောင်းလာလေးမှာကြာကြည့်ရတာမဟုတ်ဘူးကဒီကဲကျွန်တော်မင်းဒီကွာဒီကစားတော့ကွာဘုရားမနာဘာမတေလာမလုပ်တာတဲ့ပြူတော်လေးကျမ်းပါကြီးကောင်းကောင်းလေးလုံးပါတာရှင်းပြလာကွာဒုက္ခတော့တော့ပြောဘုသူကဆုံးလည်းလုပ်ဖြစ်တယ်ညာဒုက္ခဝတ္တိနဲ့ဆက်ပြီးတော့ဘာနဲ့ရှိပြတယ်ညာအဲ့တော့ဒုက္ခမှာမပိုင်ပါကိုဟာဘုရောရှာရည်ရဒုက္ခတဲ့နိုင်တာပြင်နာပါလို့ပြင်နာပါလို့ပြင်နာပါပါနဲ့ညာလည်းတော့ပြင်နာပါပါပါနဲ့တော့နိုင်ကြမှာပေါ့ဒုက္ခကြီးကိမ့်မှာပေါ့ကိလေသာလည်းဒီတိုင်းပဲညာကိုကိလေသာမပိုင်ပါကိုဟာဘုရောရှာရည်ညာသူကတတိနဲ့နိုင်နေညာတတိနဲ့ကိလေသာဝန်နိုင်နေညာဟန်တာနဲ့ပြေရှာနေတယ်ပြီးတော့ဘုရားတော်ရင်တတိယပြန်ပေါ်တယ်ဝိပါဒနာနဲ့ပြည့်ပြည့်ရှိတယ်အဲ့ဒီကောင်ကကိလေသာကြောင့်ဖြစ်လို့ဝိပါဒနာပေါ်နေရဝိပါဒနာဆောင်အပ်ပြီးပေါ်တယ်ဟဲ့ကိလေသာမပူပူစင်ပါရဲ့ကိလေသာကိုကင်းပေးပါဘူးကိလေသာကိုကင်းပေးဖို့ဆိုတော့ဘာကိလေသာအောက်တော့ကောင်းမှာမဟုတ်ဘူးဘယ်ကိလေသာထဲပါတတိယဝိရမရညာတက်နေတာပါလေအရှင်ဘုရားနာဘုရားအဲ့လိုစိတ်ကိုတင်းလိုက်တာနဲ့ကိလေသာလည်းကျွန်တော်ကြောက်ပါပြီခင်ဗျာကျွန်တော်ကြောက်ပါပြီခင်ဗျာတတိပညာတွေ့တော်ပြီဉာဏ်ခံရပြီတော့ပတ်စံကျွတ်တဲ့ကောင်းရောအရှင်ကိုစေဖို့လာတာပြောတာလားအရှင်ကိုစေဖို့လာတာကိလေသာအရှင်ပြလောကထဲမှာအရှင်တုံးကြီးပြအရေးရှိပုံတည်းနဲ့ပံမှုဉာဏ်နဲ့ရှိပြစေပေါ်လာရဒီပန္နရှိပန္နရှိရအရှိပြစေလို့ခေါ်လဲရတယ်မတိစေလို့ခေါ်လဲရတယ်မတိရနိဗ္ဗာန်ရောဒီပန္နရဖို့ထွက်ပြီးတာဟုတ်ရဲ့အဲကုသမရှိတဲ့၆ခုက၆ခုလုံးပညာဥသိလိုက်ရင်တော့ကိုဟာရိယကိုဟာရှာကိုမတွေ့ရှိရာမိမိခန္ဓာ
palma, coagulosa vida, o Senhor mar, a palma, coagulosa vida, o pesima, palma, coagulosa vida. Thank you.